မင်္ဂလာပါပရိသတ်ကြီးရေဘောလုံးလောကရဲ့စိတ်ဝင်စားစရာအပြောင်းရွှေ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ဒါကတော့ Alvarez နဲ့ Atletico အသင်းတို့ကြားကပေါက်ကွဲထွက်လာတဲ့ပြဿနာပါ။အာဂျင်တီးနားကို2-0နဲ့အနိုင်ရပြီးတဲ့နောက်မှာ Alvarez ကအသင်းပြောင်းမှုအကောင်းဆုံးပဲလို့လူသိရှင်ကြားကြေညာလိုက်တာဟာ Atletico အသင်းအတွက်တော့လုံးဝသီးမခံနိုင်တဲ့ကိစ္စဖြစ်သွားခဲ့ပါတယ်။ Atletico ဘက်ကတော့ဘာစီလိုနာကိုဘယ်တော့မှမရောင်းဘူးယူရို900တန်းတန်တဲ့ Luis Suarez ကိုသာအပြည့်ပေးချေလို့တုံ့ပြန်ထားပါတယ်။အခုဆိုရင် Atletico အသင်းကဘာစီလိုနာကိုတရားဝင်တိုင်ကြားဖို့အထိပြင်ဆင်နေပါပြီ။ဒီနေရာမှာလူတွေသိကျင်နေတာက FIFA ဘာလို့မဝင်ဖြေရှင်းတာလဲဆိုတဲ့မေးခွန်းပါတကယ်တော့ Atletico နဲ့ဘာစီလိုနာကစပိန်အသင်းချင်းဖြစ်နေလို့ FIFA ရဲ့ဥပဒေအောက်မှာမရောက်ပဲစပိန်ဘောလုံးအဖွဲ့ချုပ် FIFA ရဲ့လက်အောက်မှာပဲရှိနေတာပါအရင်က Griezmann အမှုတုန်းကလည်းဒီတိုင်းပါပဲ Alvarez သာတစ်ဖက်သက်စာချုပ်ဖြတ်သိမ်းမှသာ FIFA ကဝင်ပါလာနိုင်မှာပါဒုတိယသတင်းကတော့ Premier League အသင်းကြီးတွေရဲ့နွေရာသီအပြောင်းအရွှေ့စံချိန်တစ်တင်မဲ့ကိစ္စတွေပါဘယ်အသင်းတွေကတော့ဘလောက်အထိသုံးစွဲသွားမလဲစပါအသင်းကနယူကာဆယ်ကနေဆန်ဒရိုတိုနာလီကိုပေါင်တန်း100နီးပါးလောက်နဲ့ခေါ်ယူဖို့ကြိုးစားနေပါတယ်။ဒါသာဖြစ်လာရင်စပါသမိုင်းမှာအကြီးမားဆုံးအပြောင်းအရွှေ့ဖြစ်လာမှာပါ။အာဆင်နယ်ကတော့အသက်16နှစ်အရွယ်ဂျရမီမွန်ဂါကိုခေါ်ယူပြီးကမ္ဘာအစည်းကြီးဆုံးအသက်16နှစ်အရွယ်ကစားသမားအဖြစ်မှတ်တမ်းတင်ဖို့ရှိနေပါတယ်။ဒါအပြင်ဘရက်ဒလီဘာဂိုလာကိုလည်းခေါ်ယူဖို့အရှိန်မြင့်နေပါတယ်။လီဗာပူးကတော့အာဖရိကရဲ့ဈေးအကြီးဆုံးကစားသမားတစ်အဖြစ်ရန်ဒီရိုမန်ဒီရင်ဒဲမန်ကိုပေါင်တန်း100နီးပါးနဲ့ခေါ်ယူဖို့ပြင်ဆင်နေတာကိုတွေ့ရပါတယ်။ဒီနွေရာသီဟာဘောလုံးလောကအတွက်တကယ့်ကိုငွေကြေးတွေစီးဆင်းမဲ့ကာလတစ်ခုပါပဲပရိသတ်ကြီးရေဒီအပြောင်းရွှေ့တွေထဲမှာဘယ်အသင်းရဲ့အစီအစဉ်ကိုအစိတ်ဝင်စားဆုံးလဲခမက်မှာပြောခဲ့ပေးသွားပါဦးနောက်ထပ်ဘောလုံးသတင်းတွေကိုသိရဖို့ page ကို like and follow လုပ်ထားဖို့မမေ့နဲ့နော်